AutoCAD ရဲ့ block တွေအကြောင်းဆက်လက်ပြီးလေ့လာရအောင် block object တွေကို exploding လုပ်လို့ရတယ်လုပ်လို့မရတဲ့ကျွန်တော်နောက်တစ်ခေါက်ပြန်ပြီးတော့ရှင်းပြပေးမယ် block တစ်ခုဖွဲ့မယ်ဆိုလို့ရှိရင် AutoCAD ရဲ့ block ကိုကျွန်တော်တို့က explode ဖောက်လို့မရအောင်လို့ကျွန်တော်ကြိုပြီးတော့လုပ်ထားပြီးတော့ရတယ် example အားဖြင့်ကျွန်တော်မှာ object တစ်ခုရှိတယ်ဒီ object လေးတစ်ခုကျွန်တော်တို့ block ဖွဲ့မယ်ပေါ့နော်ဒါမှ block ဖွဲ့မယ်ဒီ block ကိုကျွန်တော်က explode ဖောက်လို့မရအောင်လို့ကျွန်တော်တို့ပြင်ဆင်ထားလို့ရတယ်ဒါကျွန်တော်ရှေ့ဗီဒီယိုမှာပြောခဲ့သလိုပဲ block command က v under နာမည်ပေးလိုက်မယ်ကျွန်တော်သူ့ကို name တစ်ခုလောက်ပေးလိုက်တယ် base point နော် base point ပြလိုက်ပါတယ်base point ပြတ်တာတော့လည်းကျွန်တော်ပြင်ရှင်းပြပေးမယ်နော် base point ပြလိုက်တယ် select object ကိုမှတ်လိုက်တယ် okay နော်behavior ထဲမှာရှိတဲ့ allow exploding ကိုကျွန်တော်ကအမှန်ကြီးလေးဖြုတ်ပလိုက်တယ်အမှန်ကြီးဖြုတ်လိုက်ဆိုတာ explode လုပ်လို့မရအောင်လို့ကျွန်တော်ဖန်တီးလိုက်တဲ့သဘောမျိုးပေါ့ okay ဒါဆိုရင်ဒီ block ကိုကျွန်တော်တို့က exploding လုပ်လို့မရနိုင်တော့သူကဟုတ်လားအဲ့တော့ဖောက်ကြည့်အောင် x under object ကို select မှတ်တယ် under ဒါပေမဲ့ exploding ကွဲလာဆိုတော့မကွဲပါဘူးเนาะ command မှာလည်း one cannot be exploded ဒီကောင် explode လုပ်လို့မရဘူးဆိုပြီးကျွန်တော်တို့လာပြီးတော့ပြောတယ် x under object select မှတ်လိုက်တယ် under explode လုပ်လို့မရဘူး okay ဒါဆိုလို့ရှိရင်အခုလိုမျိုး explode လုပ်လို့မရတဲ့ block တွေကိုကျွန်တော်တို့ဘယ်လိုမျိုးပြန်ပြီးတော့ explode လုပ်လို့ရအောင်ပြန်လုပ်မယ်ဆိုတော့ဒါကလွယ်ပါတယ် block ကိုကျွန်တော်တို့ double click နဲ့သို့မဟုတ် block ရဲ့ editor တွေကိုကျွန်တော်တို့ကဝင်ထားလိုက်မယ် edit block definition ကိုကျွန်တော်တို့ဝင်မယ်တနည်းအားဖြင့်ဒါ block ကို edit လုပ်တဲ့နေရာပေါ့နော် block edit ထဲကိုကျွန်တော်ဝင်လိုက်ပြီး block edit ထဲမှာကျွန်တော် explode လုပ်လို့ရအောင်လို့ဘယ်လိုဖန်တီးမလဲဆိုတော့ဘာ object ကိုမှ selection မပေးဘူးနော်ဘာမှ selection မမှတ်ဘူးကျွန်တော်တို့ properties box ခေါ်ပါ properties box ခေါ် properties box ခေါ်တဲ့ command တွေကကြတော့ pr နော် pr moch control 1ကြိုက်တာခေါ်လို့ရတယ်ကျွန်တော်ကတော့ pr under နဲ့ခေါ်လိုက်မယ်ဘယ် object မှာ select မမှတ်ပါဘူး pr under လို့ရှိရင် properties box ကြလာပြီဘယ် object ကိုမှ selection မပေးတဲ့ဖြစ်တဲ့အကြောင်းမလို့ property ရဲ့အပေါ်ခေါင်းစဉ်နေရာမှာ no selection ဖြစ်နေမှာပေါ့เนาะဒါဆိုဘာ object မှာ select မှတ်ထားပဲနဲ့ဒီ edit block ရဲ့ property box ကိုကျွန်တော်ခေါ်လိုက်တယ်အဲ့တော့ block ဆိုတဲ့ခေါင်းစဉ်အောက်မှာကျွန်တော်တို့1 2 3 4 5 5ချောင်းမြောက်ပေါ့เนาะ block name annotative match ပြီးလို့ရှိရင် scale နောက်မှာရှိတယ်ကျွန်တော်တို့ allow exporting ဆိုတာရှိတယ် allow exporting နေရာမှာကျွန်တော် no ဖြစ်နေတယ်ဘာကြောင့် no ဖြစ်ရလို့ပြန်ကောက်လို့ရှိရင်ကျွန်တော်တို့ဒီ block ဖွဲ့တော့ allow exporting ကိုပိတ်ထားလို့ပေါ့အဲ့ no ဖြစ်နေတယ်ဒီနေရာမှာကျွန်တော် yes လို့ပြောလိုက်မယ် yes allow exporting yes ပိတ်လိုက်မယ် close block ကို save လုပ်မလားဆိုတော့ save လုပ်ပေးလိုက်မယ်ဒါဆိုရင်ကျွန်တော်တို့ရဲ့ block ရဲ့ option ထဲမှာ allow exporting က yes ဖြစ်သွားပြီအဲ့တော့ yes ဖြစ်သွားပြီဆိုလို့ရှိရင်ကျွန်တော်ဒီကောင် explode ခွဲကြည့်အောင် x under object ကို select မှတ်ပါတယ် under အဲ့တော့ကျွန်တော်ရဲ့ block က explode လုပ်လို့ရတာပါပဲ okay နော်ဒါက allow exploding နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ပိတ်ခဲ့တာဖွင့်ခဲ့တာတွေကိုကျွန်တော်ပြန်ပြီးတော့ explode လုပ်လို့ရအောင်ပြန်ပြီးတော့ဖန်တီးတာပါတခါတလေမှာ block တွေကိုထပ်ကြုံရမှာကထပ်ခါဖွဲ့ထားတဲ့ block တွေရှိပါတယ်အဲ့ဒါမျိုးဆိုလို့ရှိရင် block ကို explode ခွဲလို့ရပြီမယ်မကွဲဘူးဆိုတဲ့သဘောတရားမျိုးဖြစ်တယ်အဲ့တော့ဘယ်လိုမျိုးဖြစ်လဲဆိုတော့ဥပမာကျွန်တော်တို့က block object တစ်ခုကိုထပ်ခါ block ဖွဲ့မယ်ထပ်ခါ block ဖွဲ့ခြင်းဆိုတဲ့အဓိပ္ပာယ်ကကြတော့ block to block ဖွဲ့တာပေါ့ဗျာနော်ဒီ object လေးတစ်ခုကိုကျွန်တော် block ဖွဲ့လိုက်ပါမယ် b under ဟုတ်လားနာမည်အပြင်ကျွန်တော်သူ့ကိုမှတ်လို့ရအောင်ကျွန်တော် a လို့ပေးလိုက်တယ်ဟုတ်ပြီနော် bit point မမေ့ရအောင် bit point ပြလိုက်တယ် object ကို select မှတ်တယ် allow exporting ကျွန်တော်ဖြုတ်ခဲ့လိုက်မယ် okay ဒါဆိုဒီ block က a ဖြစ်သွားပါပြီဒါ block a ပေါ့နော် a block အဲ့ဒီ a block ကိုကျွန်တော်နောက်တစ်ခါထပ်ပြီးတော့ block ဖွဲ့မယ်ဒီ block ကိုပဲနောက်တစ်ခါ block ထပ်ဖွဲ့တယ် okay နော်အဲ့တော့အရင်ဆုံးကျွန်တော်သူ့ရဲ့နာမည်ကိုကျွန်တော်ကြည့်လိုက်ပါမယ်သူ့ရဲ့ block နာမည် name က a နော်အလွယ်တကူဘယ်ကကြည့်လို့ရတယ်ဆိုတော့ list align command နဲ့ကြည့်လို့ရတယ် align under object ကို select မှတ်လိုက်တယ် under ခေါက်လိုက်တယ်ဒီ list မှာလည်းကျွန်တော်သူ့ရဲ့ block နာမည်ကိုကြည့်လို့ရတယ်ဒါမှမဟုတ် object ကို select မှတ်ပြီးတော့ right click properties မှာလည်းဒီ block ရဲ့နာမည်ကိုကျွန်တော်ဒီနေရာမှာကြည့်လို့ရတယ် block နာမည်က a ပေါ့ okay a block ကိုကျွန်တော်ထပ်ခါထပ်ဖွဲ့မယ် b နော် block ထပ်ဖွဲ့လိုက်နာမည်ကိုကျွန်တော်တို့ b လို့ပေးလိုက်တယ် base point ကိုလည်းခုနကနေရာပဲ select object နေရာမှာဒါ block ဖြစ်သွားပြီပေါ့ဒီ block ကိုကျွန်တော် select ထပ်မှတ်လိုက်တယ် a block ကို select မှတ်လိုက်တယ် enter သူလည်းပဲ allow exporting ဖြုတ်ခဲ့ပါတယ် okay ဒါဆိုလက်ရှိရောက်နေတဲ့ block နာမည်ကဘာဖြစ်သွားလဲဆိုတော့ a မဟုတ်တော့သူက block b ဖြစ်သွားပြီ block b okay ထပ်ဖွဲ့မယ် b under
နာမည်သူ့ကျွန်တော် C လို့ပေးလိုက်တယ် pit point ကောက်လိုက်တယ် select လေးမှတ်လိုက်တယ် object select မှတ်လိုက်တယ် okay ဒါဆိုရင်ဒီ block ကိုကျွန်တော်နာမည်ထည့်ကြည့်တဲ့အခါမှာဒီ block က C ဖြစ်သွားပါပြီဟုတ်လားအဲ့လိုနည်းနဲ့ကျွန်တော် block to block block to block block တွေကိုကျွန်တော်ထပ်ပြီးတော့ဖွဲ့ထားလိုက်မယ်ဆိုလို့ရှိရင်အဲ့ဒီ block တွေကိုကျွန်တော် explode လုပ်လို့ရအောင်ဖောက်ကြည့်ကြည့်အောင် x enter အရင်လိုပဲကျွန်တော် exploding ခွဲလိုက်မယ် object ကို select မှတ်တယ် enter ဒါပေမဲ့ခုနက explode မကွဲသွားဘူးပေါ့ okay မကွဲသွားတော့ဘာဖြစ်လဲဆိုတော့ပြန်လို့ပဲ double click နဲ့ block edit ထဲကိုကျွန်တော်တို့ဝင်လိုက်တယ် edit block နဲ့ကြားပြီဆိုလို့ရှိရင် okay ရောက်ပြီ allow exploding ကိုကျွန်တော်တို့ပေးလို့ရအောင်လုပ်ပါမယ် properties ခေါ်လိုက်တယ် Peter enter နဲ့ဘာမှ select မှမထားဘူး no selection အနေထားမှာ properties ခေါ်တယ် properties ထဲမှာကျွန်တော်တို့ block name C ဖြစ်နေတယ် okay အဲ့တော့ကျွန်တော်တို့ exploding ကိုကျွန်တော်တို့ပေးလိုက်တယ် yes block C ရဲ့ exploding က yes ဖြစ်သွားပြီဒါဆိုရင်ကျွန်တော်ဒီကောင်ကို explode ပြန်ပြီးတော့ခွဲလိုက်ပါတယ် x enter object ကို select မှတ်တယ် enter ခေါက်တယ်ဟုတ်လားကြည့်လိုက်မယ်ကျွန်တော် command box နေရာမှာ explode ဖြစ်လာအောင်ဖြစ်လာတော့ exploding ဖြစ်သွားတယ်ဖြစ်သွားပြီဒါပေမဲ့ရုပ်တရက် select မှတ်လိုက်တဲ့အခါမှာ block ကြီးကမကွဲသွားဘူးပေါ့နော်အဲ့ဒီအချိန်မှာဟာဘာဖြစ်သွားလဲပေါ့ကျွန်တော်တို့ဒီ block တွေကို exploding ပေးရတာနဲ့ explode မကွဲသွားတာဘာဖြစ်လို့လဲပေါ့နော်အမှန်မဟုတ်တာကျွန်တော်တို့အမှန်မှားနေတာ explode ကကွဲသွားတယ်ဟုတ်လားဒီကောင်ကိုပြန်ကြည့်လိုက်မယ်ဒီကောင် C မဟုတ်တော့ဘာဖြစ်သွားလဲဆိုတော့ B အဖြစ်သွားရောက်သွားပြီသူကဒါပေမဲ့ကျွန်တော်တို့ဒီ exploding ခွဲတဲ့ block က block to block ဖွဲ့ထားတဲ့ block တွေဖြစ်တဲ့ကြောင့်မို့ကိုက C ကနေ B တော့ကွဲသွားတယ်ဒါပေမဲ့ကျွန်တော်တို့ရုပ်တရက်ကြည့်လိုက်မယ်ဆိုလို့ရှိရင်တစားစီမကွဲသွားဆိုပြီးတော့စိတ်ထဲထင်မှတော့ exploding မပေါက်ဘူးဆိုပြီးတော့ရုပ်တရက်ထင်သွားတတ်တယ်ဒါကကျွန်တော်တို့ကိုယ်တိုင်ဖွဲ့တဲ့ block ကိုဆိုတော့ပြဿနာမရှိဘူးသူများစီကနေပြီးတော့သူများ drawing တွေကနေပြီးတော့လာတဲ့ block တွေဆိုလို့ရှိရင်ကျွန်တော်တို့က exploding မကွဲဘူးဆိုပြီးစိတ်ထဲမှာခံတော့ကျွန်တော်နာမည်ရုပ်တရက်မကြည့်မိဘူးပြီးကြတာ block name ကိုကျွန်တော်ရုပ်တရက်ကြည့်မိမှာမဟုတ်ဘူး block ကိုပဲ explode မကွဲသွားဘူးဆိုတာပဲစိတ်ထဲမှာမြင်နေမှာပေါ့ဟာ exploding မကွဲသွားဘူးဘာဖြစ်လို့လဲအဲ့လိုမျိုးကျွန်တော်တို့စိတ်ထဲမှာမြင်နေတတ်တယ်ပေါ့နော်အမှန်တော့ block name အနေနဲ့ကြည့်လိုက်မယ်ဆိုရင် block name တွေက B ကနေပြီးတော့ C ကိုကျွန်တော်တို့ခွဲသွားတာမျိုးရှိပါတယ်ဒါကိုကျွန်တော်တို့သတိထားပါမယ် okay ဒါဆိုကျွန်တော်တို့ကဒါ C block မဟုတ်တော့ B block ဖြစ်သွားပြီ B block explode ခွဲလို့ရတာဆိုတော့မရပြန်ဘာကြောင့်လဲ B ကိုဖွဲ့တော့ကျွန်တော်တို့ explode ပိတ်ထားပြန်ပြီ okay ဒါဆိုရင်ကျွန်တော် double click နဲ့ထပ်ဝင်ပါတယ် okay ဟုတ်လား property box ပြန်ခေါ်မယ် block name နာမည်က B ဖြစ်သွားပါပြီ allow exploding ကို yes လုပ်ပေးလိုက်မယ် okay close save ပြန်ခွဲမယ် x enter object ကို select မှတ်တယ် enter ခေါက်လိုက်တယ် exploding ခွဲသွားပါပြီဒါပေမဲ့ block ကြီးက block အဖြစ်ကျန်နေတော့မယ်ဟုတ်လားနာမည်ပြန်စစ်ကြည့်အောင်သူ align enter နဲ့သူ့ရဲ့နာမည်က A ဖြစ်သွားပြီဟုတ်လားအဲ့တော့ C ကနေ B ကနေ A ကိုတော့ကွဲလာပြီဒါပေမဲ့ A ကလည်း block ဖြစ်နေတော့မယ်ဒါဆိုကျွန်တော်တို့ A ရဲ့ block တွေကိုထပ်ဝင်ပါ properties box ထပ်ခေါ်ပါ A ရဲ့ properties ထဲမှာကျွန်တော်တို့ allow exploding ကို yes ဆိုပြန်ပြောင်းပါ close save ထပ်ခွဲကြည့်အောင် x enter object ကို select မှတ်တယ် enter ဒါမှလုံးဝတကယ် final exploding ပေါက်သွားပြီဟုတ်ကဲ့အဲ့တော့ block တွေကိုကျွန်တော်တို့ကထက်ကဖွဲ့ထားတဲ့အခုလိုမျိုး block တွေဆိုလို့ရှိရင်မလုပ်ပြရလဲဆိုတော့အဆင့်အထဲကိုနောက်တစ်ခေါက်ပြန်ဝင်ပြီးတော့ exploding ရအောင်ကျွန်တော်ပြန်ပြီးတော့လုပ်ပေးရပါတယ်နော်အဲ့တော့ property box ခေါ်တဲ့ command လေးအနေနဲ့မှတ်မှတ်ဆိုရင် properties တွေကိုကျွန်တော်တို့ကဘယ်လိုခေါ်လို့ရလဲဆိုတော့ PRနော် properties box ခေါ်တဲ့ command တွေက PR ရပါတယ် PR MOCH CH ရတယ် control 1 control ရဲ့ 1 နေရပါတယ်ဒါမှ object ကို select မှတ်ပြီးတော့ right click နဲ့လည်း property ကျွန်တော်ခေါ်လို့ရပါတယ် object select မှတ်ထားတဲ့အချိန်မှာဆိုကျွန်တော် property ခေါ်ဖို့ဒီမှာနေရာမရှိဘူးဟုတ်ပြီနော် object ကို select မှတ်လိုက်ပြီဆိုလို့ရှိရင်တော့ property ခေါ်တဲ့နေရာရှိပေမဲ့ object select မှတ်တဲ့အနေထားမှာကျွန်တော်တို့ property ခေါ်ဖို့နေရာမရှိတော့ကျွန်တော် shortcut တွေသုံးမှရပါတယ် PR enter ဟုတ်လား MO enter CH enter control 1 စသဖြင့်ကျွန်တော် properties ခေါ်လို့ရပါတယ် okay ဒါဆိုကျွန်တော်တို့နောက် video မှာဆက်လက်ပြီးတော့ block နဲ့ပတ်သက်တဲ့နောက်တဲ့ option တွေဆက်လေ့လာရအောင်